ဥပ္ပောဥယုံကလေးနာစီးနေသည့်အကြောင်းဘိုးတော်မင်းတရားကြီးမှာစကိုင်းမင်းသားနဲ့တာဝရီမင်းသားဆိုပြီးမြေးတော်နှစ်ပါးရှိလေသည်မင်းတရားကြီးအနေနဲ့ထိုမြေးတော်နှစ်ပါးတည်းကတစ်ပါးပါးကိုအင်ရှိအရာပေးချင်တော်လဲဘသူကိုအင်ရှိအရာပေးရမယ်ဆိုတာဝေခွဲမရဖြစ်နေလေသည်ဒါကြောင့်ဟဲ့ပေါ်ဦးမောင်မင်းရဲ့သဘောထားကိုရှောက်တင်စမ်းပါဟုသောအမေးတော်ရှိလာသည်ဥပ္ပောဥမှာမင်းသားငယ်များမှာသူ့အဆုနှင့်သူရှိနေကြပြီးအင်ရှိအရာအားတာရာဝတီမင်းသားဟုရှောက်တင်မိလင်စကိုင်းမင်းသားကညှို့ညင်၏စကိုင်းမင်းသားဟုရှောက်တင်မိလင်တာဝရီမင်းသားကရန်ရှာမိဒါကြောင့်ဥပ္ပောဥကရွှေဖုံးတော်သခင်ရွှေနားတော်စင်တော်မူပါဗျာရှေ့လွန်လေပြီးသောအခါကပြည့်ဝင်လာတော်ကြီးအတွင်ရွှေကူကြီးတကူမှာတော3000ကိုအစိုးရတဲ့ရှင်သေကြီးတကောင်နေပါသည်ဗျာရှင်သေကြီးရဲ့ဝဲရမှာတမင်နဲ့ဝက်ပြူကလေးခစားကြပြီးရှစ်တဲ့မှာယုံကလေးတကောင်ခစားနေပါတဲ့ဗျာရှင်သေကြီးအိမ်နေတော့ဘသူမှရှောက်မသွားရဲကြပါဘူးတဲ့ဗျာရှင်သေကြီးကလည်းအိတ်လိုက်တာ9ရက်တောင်ကြာပါတဲ့ဗျာရှင်သေကြီးအရာကနိုးလို့ခြေလက်ဆန့်ပြီးတန်းဝေလိုက်တာအပုပ်နဲ့တွေ1000ထသွားပါတဲ့ဗျာလက်ရဘက်မှာခစားနေတဲ့တမင်ပြူကလေးဟာနှာခေါင်းရှုံပြီးတွန့်ကနေဖြစ်သွားပါတဲ့ဗျာဒါကိုရှင်သေကြီးမြင်တဲ့အခါတမင်ငယ်လေးကိုငါရဲ့အခမင်းနဲ့ဒီငွေသလောနန္ဒလောဟုမေးပါတဲ့ဗျာတမင်ပြူကလေးကလည်းတော3000ရဲ့ဘရင်ပါဇက်ကိုနန်တယ်လို့ပြောဖို့မသင့်တဲ့အတွက်ကိုတော်အခမင်းကကြာညိုပန်းရက်နဲ့တင်းပြန်ကြောင်းပါဗျာလို့ဖြေလိုက်တာကိုရှင်သေကြီးကတဲ့9ရက်ပတ်လုံးပိတ်ထားတဲ့ငါပါဇက်ကညီတို့ကြာညိုနဲ့တင်းမြည်နီငါဦးသားစကားပြောရသလိုဆိုပြီးတမင်လေးကိုလက်ကုတ်ကဆွဲကကျွတ်ကျွတ်ဝါပြီးစားပစ်လိုက်ပါတဲ့ဗျာအဲ့ဒီနောက်ရှင်သေကြီးကဘယ်ဘက်ကိုလှည့်ပြီးတန်းပြန်ပါရောဗျာဝက်ကလေးကလည်းအနှံ့ဆိုးလွန်းလို့နောက်ကိုယူပြီးခစားပါတဲ့ဗျာဒါကိုသတိထားမိတဲ့ရှင်သေကြီးကမောင်မင်းဝက်ငယ်ငါဤခံတွင်မှမြည်သည့်အနှံ့ထွက်သည်နီမန်ရာကိုရှောက်တင်စေဟုမေးပါတဲ့ဗျာဒီတစ်ခါဝက်ပြူကလေးကတမင်ကတော့လုတ်ကြံတင်လျှောက်လို့ဒုက္ခရောက်သွားပြီရှင်သေကြီးကမဟုတ်မမှန်ပြောတာမကြိုက်တော့ဘူးဒါကြောင့်မန်ရာပဲတင်လျှောက်မယ်လို့စိတ်ကူးပြီးအရှင်ရှင်သေကြီးဟာတတဝါရဲ့အသားကိုစားပြီး9ရက်တောင်အိတ်ထားတာပါတညအိတ်နေရာကထလာရင်တော့နမ်းပါတယ်ဒါကြောင့်အရှင်ခံရဲ့အနှံ့သည်တီးမခံနိုင်အောင်ပါပဲဗျာလို့လျှောက်တင်လိုက်ရာရှင်သေကြီးကတဲငါကဲ့သို့သောသားများဘရင်ရှင်သေမင်းကိုနန္ဒလေးပုတ်တလေးနဲ့ရိုင်းပြစော်ကားလိုက်လေချင်းဟုဆိုကဝက်ပြူကလေးကိုဒေါသတကြီးခုံအုပ်ပြီးကျွတ်ကျွတ်မြည်အောင်ဝါစားပြပါတဲ့ဗျာဒီတော့ရာသာချင်းကြီးဟာဒါနဲ့တင်မရက်နာသေးပဲရှစ်တူရှုမှာခစားနေတဲ့ယုံတငယ်လေးကိုလည်းအထက်ပါနီးတူမေးတော်မူပါတဲ့ဗျာဒီတစ်ခါယုံကလေးကညာဘက်မှာခစားနေတဲ့တမင်ပြိုသည်မဟုတ်မမှန်ကြာညိုနဲ့တင်းတီဟုပြောမိသဖြင့်ကြိုက်စားခံရသည်ဝဲဘက်တွင်ခစားနေသောဝက်ပြိုမှာလည်းအမှန်ကိုပြောမိသဖြင့်တရားချီပြီးလို့စဉ်းစားသုံးသပ်ပြီးရွှေကူနန်းရှင်သားများသခင်ဖျားကျွန်တော်မျိုးဒီအရှက်အမေးတော်ကိုဖြေချားနိုင်ရန်အတွက်အားဆိုင်နှမ်းရှုပ်ရှူရှိုက်ကြည့်ပါတော့လေမိသည့်အနှံ့မှမရကြောင်းနာစည်းနေကြောင်းပါဖျားလို့ရှောက်တင်သည့်အတွက်ယုံတငယ်လေးမှာအသက်ဘေးမှချမ်းသာရသွားကြောင်းထုံဟောင်းရှိပါတယ်ဖျားဒါကြောင့်ဖျားကျွန်ဝင်းကပေါ်ဥဟာမြေတော်နှစ်ပါးအနက်ညီသူကိုဥပဇာအရာပေးတင်တဲ့နည်းကိုအားဆိုင်ဝေဖန်သုံးသက်ကြည့်ပါသည်ဗျာတို့ရပင်ကျွန်တော်မျိုးမှာနာစီယောဂါဆွဲကပ်နေပါသဖြင့်ညီတို့လျှောက်တင်ရမည်မသိအောင်ဖြစ်နေကြောင်းပါဗျာ